အနုပညာရှင်တအူဖြစ်လာပြီဆိုရင်တော့ကိုယ့်ရဲ့နယ်ပယ်ဒေသမှာနာမည်တစ်လုံးရလာဖို့နဲ့ပရိသတ်တွေရဲ့အားပေးလက်ခံမှုကိုရရှိလာဖို့ကအဓိကကြံစည်ပါတယ်။တချို့သောအနုပညာရှင်တွေကတော့အနုပညာမှာထူးချွန်ပြီးလူတိုင်းများအောင်မြင်နိုင်မကသေးဘဲနဲ့ကိုယ်ကျွမ်းကျင်ရနယ်ပယ်ဒေသမှာလည်းပြိုင်ဆိုင်ရှာလာအောင်လို့ထူးချွန်ပြောင်းရွှေ့တဲ့သူတွေဖြစ်သတ်မှတ်ခံထားတဲ့သူတွေပါ။ ဆယ်လီဗီဒီယာမြန်မာချန်နယ်ရနေပြီးတော့မင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါရှင်။ဒီကနေ့ရဲ့ဆယ်လီဗီဒီယာမြန်မာကနေမတူညီတဲ့နယ်ပယ်တွေမှာထိတ်တန့်ဖြစ်နေတဲ့မင်းသမီးချောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့တောင်းဆိုချင်ပါတယ်နော်။ဒီကြောင့်ရမစားသေးခင်မှာဆယ်လီဗီဒီယာမြန်မာချန်နယ်ကိုစပ်စကရိုင်းလုပ်ရသေးဦးဆိုရင်လေစပ်စကရိုင်း
ကိုတရိယာကြောင်းလေးမဲ့လို့ချမ်းပါတယ်။တီဗီကြောင်ညာရဲ့ခေစားခဲစဉ်ကာလာကလည်းဟန်ပန်မူယာပြင်းနဲ့ဆစ်ဆရာကြောင်ညာလေးတွေကတီဗီဖန်သားပြမမသားမကပရိသတ်အတန်းနှလုံးကိုပါလွှမ်းမိုးခဲ့ပြီးလက်နဲ့ထည့်ရွှေဖြစ်တယ်လို့တင်စားရတဲ့ထီကိုချက်ချက်မဟုတ်ဦးကြောင်ညာသမ्या ကုန်ပြစီတိုင်းကိုပရိသတ်ကအပေးခဲ့တာပါ။အခုလိုဂျပန်ပြန်လဲအောင်မြင်လာချိန်မှာလဲတင်းရချီထောင်ချီတန်တဲ့ရနာ
ရင်တော့မင်းသမီးတွေထဲမှာထထမို့ဥကိုရှင်နိုင်တဲ့သူမရှိပါဘူးရှင်အိန္ဒြာကျော်စင်အိန္ဒြာကျော်စင်ကတော့အနုပညာလောကထဲမှာကျင်လည်ခဲ့တဲ့အနှစ်ပေါင်းများစွာမှာခရီးစည်းကြောင်းနဲ့အညီဖက်ရှင်ကြားကြားဝယ်စားစီရင်နိုင်တဲ့ဖက်ရှင်ပရင်မှာပါပဲလေသူရဲ့ဝယ်စားစီရင်မှုတွေဟာဘယ်အချိန်မှပဲပြောင်းကြည့်ကြည့်ရိုးမသွားသလိုခင်းတဲ့အညီလည်းဖြစ်လုံးလုံးကြုံကြုံနဲ့ရိုးရင်တဲ့ fashion လေးတွေလည်းဖြစ်ပါတယ်။ဘလို့ပွဲအခမ်းအနားမျိုးမှမစို့သူ့ရဲ့သွေလျားတဲ့ခန္ဓာကိုယ်လေးနဲ့လိုက်ဖက်ညီစွာလူအများကြားထဲမှာထင်ပေါ်လှပနေအောင်လို့ဝယ်စားတတ်တဲ့သူမလို့ပရိသတ်တွေအများစုကတော့သူ့ကို fashion နဲ့ပတ်သက်ရင်ပြန်ပတ်ကင်းသူလို့တင်စားခေါ်ပေါ်ကြပါတယ်။တကယ်လို့ every combo နဲ့လိုက်ဖက်စွာပဲညီမဝတ်စုံပွဲတဲ့ဝတ်စုံပေါ့ပေါ့ပါပါ fashion အစသဖြင့်ဝတ်ဆန်သမားတွေဟာလူတကာငေးမော့ရအောင်လို့စမတ်ကြနေတာပါပဲလေ။ဝင်းမောင်ရွှေရီနာမည်လေးနဲ့လိုက်လာအောင်လို့မှောင်လျောင်လာတဲ့ဝင်းမောင်ရွှေရီကတော့လက်ရှိမြန်မာနုပညာလောကရဲ့အလားဘယင်မတူပါပဲလေဝင်းဝါဆိုပြတဲ့အသားရင်နဲ့ပြည်မျိုးမဲမထည်မျက်နှာနူးနူးလေးကြောင့်နိုင်ငံသားမင်းသမီးတွေနဲ့ရှင်ရင်တော့နောက်ကောက်မကြတာတော့အသေးစားပါပဲအသက်32နှစ်ရှိပြီဖြစ်ပေမဲ့ဆယ်ကျော်တက်လေးလို့နှုတ်ဖတ်ပြီးတော့ချစ်စရာကောင်းနေတာလေသူ့ရဲ့အာသာချက်ပါပဲမြန်မာပြည်တွင်ကပရိသတ်တွေနဲ့သူ့ရဲ့အလားမှမြင်ရောကြတာမဟုတ်ဘဲနဲ့ညင်သူတကာတိုင်းချီချူရတဲ့အလားပိုင်ရှင်ဖြစ်တဲ့အပြင်2020ပြည်နှစ်ရဲ့အလားဆုံးမျက်နှာပိုင်ရှင်စည်ရင်းနေမှာတော့ကဘာကျော်ရင်းနဲ့ရေမောင်တန်းပြီးစကားတွင်ဝင်ခဲ့တဲ့ပထမဦးဆုံးမြန်မာမင်းသမီးတစ်လက်ပဲဖြစ်ပါတယ်။ခိုင်နေဝီအများကျိုးအတွက်ကိုချိုးကိုစွန့်ဆွမ်းဆွမ်းတမန်ဆောင်ရွက်တတ်တဲ့မုံမြင့်စိတ်ထားပိုင်ရှင်မင်းသမီးတစ်လက်လို့ဆိုရင်တော့အားလုံးကခိုင်နေဝင်ကိုပြေးပြီးတော့မြင်မိကြပါပါပဲ။မိဘမဲ့ကလေးတွေအတွက်အားကိုးစရာမိခင်တူဖြစ်ကျွေးမွေးဆောင်ရှောက်ထားတယ်လို့လူတိုင်းမပေးနိုင်တဲ့နှွေးထွေးတဲ့မြေတားတွေနဲ့ပြိုးထောင်ထားသူတူပါမိဘမဲ့ခရီးတစ်ခုတီထောင်ထားတဲ့ပြင်တခြားသောအလူတန်းမျိုးလည်းအလင်းသိရင်တက်တယ်လို့စိန်ရောကိုပါနှစ်ပြီးဆွမ်းဆွမ်းတမန်လှုပ်ဆောင်နေတဲ့ပရာဟိတမင်းသမီးတလက်ဖြစ်တာမို့ကုသိုလ်ရေးမှာပြိုင်ဆန်ချတာပါပဲလေဖြူဖြူထွေးမြမလူမျိုးတွေအတွက်အတော်များဆုံးလူမှုကွန်ရက်တစ်ခုဖြစ်တဲ့ Facebook မှာအလွမ်းမုန်းနိုင်စွာတော့ဖြူဖြူထွေးပါပဲလေအချိန်တော်အတွင်းမှာဝိုင်းရဲတယုံဆောင်တွေရဲ့ follower အရေအတွက်ကိုကြော်တက်နိုင်ခဲ့ပြီးတော့သူ့ရဲ့သဘာဝကြားတဲ့ချစ်စရာဗီဒီယိုတွေအားလည်းကြည့်ရှုသူတွေကိုမုဒိတာပွားပြီးတော့ PT ဖြစ်စေတာမို့အမခန်းလောက်တဲ့ကြည့်ရှုသူပမာဏနဲ့ like တွေရရှိခဲ့ပါတယ်။ Facebook သုံးတဲ့သူတိုင်းဖြူဖြူထွေးရဲ့ဗီဒီယိုလေးကိုမကြည့်ဘူးသူတော့ရှိမှာမဟုတ်ပါဘူးနော်။အခုဖော်ပြထားတဲ့အမှုပညာရှင်တွေတော့ပင်ကိုပါရမီနဲ့စူးစမ်းအထောက်မှုကြောင့်သူတို့ကျွမ်းကျင်ရနေပေသည်တိမာပြိုင်ပန်းမရှိဥဆောင်နေနိုင်တဲ့ဘယင်မတွေလို့တင်စားနေတာမှာမမလာဘူးလို့ထင်ပါရဲ့နော်ဒီထဲမှာမှပရိသတ်တွေလေးစားချက်ခင်ရတဲ့သူတွေရှိမယ်ဆိုရင်လည်းပြောပြပေးခဲ့ပါအောင်လေဒီကနေ့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်အားလုံးပဲပျော်ရွှင်စရာနေ့ရက်လေးကိုအစံထောင်ရပိုင်ဆိုင်နိုင်ကြပါစေ